မင်္ဂလာပါရှင်ဒီတစ်ခါမှာတော့ TV နဲ့ပတ်သက်တဲ့ဘ హు ထုတ်ရရွယ်ကြောင်းလေးတွေကိုဝေမျှပေးတော့မှာဖြစ်ပါတယ်။ဒီပညာတွေတိုးတက်လာတာနဲ့အမှအဲပစ္စည်းအသစ်စမ်းတွေကလည်းအများအေအသစ်စ်တွေထွက်နေတာပါ။အဲတော့ electronic PC တွေဆိုရင်ပို့ပြီးတော့တောင်မှဒီတစ်ခုနဲ့တစ်ခုအစ်စ်ထွက်တာမျက်ပါသေးတယ်။အဒီထက်ကမှအိမ်လုံး electronic PC ဖြစ်တဲ့ Smart TV နဲ့ Android TV ရဲ့အဲမတူညီတဲ့အချက်လေးတွေကိုဒီဗီဒီယိုလေးမှာဝေမျှပေးတော့မှာဖြစ်ပါတယ်။တချို့နေရာတော့ဒီချက်လက်လေးတွေကိုသိပြီးသားလည်းဖြစ်ပါလိမ့်မယ်။ အဲဒီတော့ဒီအချက်လက်လေးတွေကိုတီးပြီးသားပြီဆိုရင်တော့ TV ဝယ်တဲ့အခါကိုနဲ့ကပ်ညီတဲ့ TV ကိုအလဲအကူဝယ်အဲရွေးချယ်ရတာလွယ်ကူသွားနိုင်မယ်လို့ထင်ပါတယ်ပထမဆုံးပြတ်ပြတ်ပေးပါမှာကတော့ Smart TV ရဲ့အကြောင်းလေးပါ Smart TV ဆိုတာကတော့ internet ကိုအသုံးပြုပြီး TV program တွေကို online ကနေကြည့်ရှုလို့ရမယ် TV မျိုးစားလေးပဲဖြစ်ပါတယ် Smart TV တွေမှာဆိုရင် YouTube, Netflix, Prime Video နဲ့ browser တွေကဝင်နေပါရှည်ပြီးသားဖြစ်ပါတယ်ဒီတော့ဒီ YouTube Netflix တွေကနေတဆင့်အဲ entertainment program တွေကိုကြည့်ရှုလို့ရမှာဖြစ်ပါတယ်။တချို့မျိုးစားတွေမှာဆိုရင်တော့ဒါဖုန်းတွေ Wi-Fi ချိတ်လုပ်ရတယ် screen mirroring function ပါရှိပါတယ်။အဲ့တော့ဒီ smart TV တွေမှာဆိုရင်အ TV မျိုးစားအလိုက်ဒါ operating system တွေကတော့အမျိုးမျိုးအသုံးပြုထားတာတွေရှိပါတယ်။ဒီတော့ operating system ဘယ်လိုဟာပဲတုံးတာတုံးတာ internet နဲ့ချိတ်ပြီးအသုံးပြုလို့ရတဲ့ TV မှန်သမျှကတော့ဒါ smart TV လို့ပဲခေါ်ပါတယ်။နောက်ထပ်ကတော့ Android TV ပါ။ Android TV မှာတော့ဒါ Smart TV မှာလိုမျိုး function တွေအကုန်လုံးအထုပ်ပြုတ်လို့ရနိုင်အပြင်သူ့မှာ internal memory ပါလာမြဲ Android version ဖြစ်လာတဲ့အတော့ဒီ application တွေကိုထပ်ပြီးတော့ download လုပ်ပြီးတော့အထုပ်ပြုတ်လို့ရမှာဖြစ်ပါတယ်။ပြီးတော့ဒီ Android TV တွေမှာကတော့ဒါ TV မျိုးစားပေါ်လိုက်ပြီးတော့ Android version, ah RAM, storage size, resolution တွေဒီအထုပ်ပြုတ်လို့ရတဲ့ function တွေကတော့အမျိုးမျိုးကွဲပြားသွားတာတွေတော့ရှိပါမှာ။အဓိကကတော့ဒီ Android TV မှာဆိုရင် Play Store အဲ uh, Chrome Cast Wi-Fi asset နဲ lin lin, ့ဒီ appli service တွေကိုအဒီကအသုံးပြုလို့ရမှာဖြစ်ပါတယ် Android TV တွေအတွက်ထွက်တဲ့ဒီ application တွေအကုန်လုံးကိုဒီမှာ download လုပ်ပြီးအသုံးပြုလို့ရမှာဖြစ်လို့ပို့ပြီးတော့အမျိုးစားဆုံဆုံလင်းလင်း channel ဆုံဆုံလင်းလင်းနဲ့ကြည့်ရှုလို့ရမှာဖြစ်ပါတယ်နောက်ထပ် Android TV တွေမှာပို့ကောင်းတာက အဖုန်းနဲ့ TV မှာရှိတဲ့ app တွေ file တွေကိုအလွယ်တကူ share လုပ်လို့ရမယ် transfer လုပ်လို့ရမယ်ပြီးတော့ Android phone ပဲဖြစ်ဖြစ် iOS phone ပဲဖြစ်ဖြစ်ဘယ် phone နဲ့မဆို TV နဲ့အလွယ်တကူချိတ်ဆက်လို့ရပါရှိပါမယ် Android TV မှာအသုံးဝင်တဲ့အသုံးများတဲ့ app တွေရဲ့အကြောင်းကိုတော့နောက် video တွေမှာထပ်ပြီးတော့ဝင်းမြသွားပေးပါမယ်ရှင်းပြရမယ်ဆိုရင်တော့ Smart TV မှာ built in ပါပြီးသားဖြစ်တဲ့ YouTube တို့ Netflix တို့ကနေ video တွေတိုက်ရိုက်ကြည့်ရှုနိုင်မယ် screen mirroring ပါလေဆိုရင်တော့ဒါ phone နဲ့ wireless screen mirroring ချိတ်လို့ရပါမယ် Android TV မှာတော့ Play Store တွေပါလာတာဖြစ်တဲ့အ दौरान application တွေထပ်ဖြည့်လို့ရပြီ channel ဆုံဆုံလင်းလင်းနဲ့ကြီးထုလို့ရမှာဖြစ်တယ်ပြီးရင် buy asset တွေ airplay တွေကိုထပ်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ဒါကတော့ Android TV နဲ့ Smart TV ရဲ့အာအတီးကခွာချတဲ့အချက်လေးတွေမတူညီတဲ့အချက်လေးတွေပဲဖြစ်ပါတယ် video လေးကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်